Mingalawashi, Mandalay Kitikani, now so yashi tari, the hinti miago tin sepi barome. Shetty down, say if you down jaw and she sick on see Tessakango, eat them by sore the ringo, but her mouse only net tin sepi tamari. Shakai bine, shetty down mune, say if you down jaw and she sick on see Sakango, Shakai tato, eat got two sis and be, Dizema tosa de and ill and I joma, die kite them by Kerilo, Nemi and Tita can we got your body. Say if you and say you uga. Nilen and I jaw lama, think by light alu, diare, Sakamaga, Louis Aga Nere, Sagrega, Mataipe Tatare, Sakama, Druga, Dawin Eja Nini Jara, any second be, may you gamma, Zidibin Jayarega, Nejazan second to Kube, Janalu, Piovare. Yet they down Mune and Nape, may you can Zidibin Tauberu, Town Jaw Lama Shire, Zidirama, second Sanire, Sigonsi Sakango, a beat that Dikai, think by light up, Jeppy, Napeta Puri. ที่ไก่ตีซงเนี่ยชี้นี่ก็รอมาตีชี้ยาได้บ่าวนัทเอาเนี่ยเสียบยี่นี่กันเองก็แต่เจ้ามีอันเจียวนากะเนี่ยจ้าจังสักแห่งก็จะใครจะต่อเอเอก็ได้ไก่ตีไปแค่ปีอ่ะคือการรู้สี่ดีเพียงเว้นว่าก็สี่ดีจังสุดจะสักแห่งก็ปีเต็งอยู่ไล่ดาบชี้เจ้าลุตีชี้ยาบาร์เองสั่นเลยเจ้าเสียบไปเมื่อตอนยี่จังอารมณ์สี่กองสี่เต็มยาสุขวาบีน่ะไม่งอมอยู่ก็อันยาจ้าเก็บเมื่อสัปดาห์เลี้ยงยาต้องอยู่พงเจ้าเจ้าเล่นเจ้ามีอันพิเค
ဒီနေ့ညပိုင်းမှာစတင်ပြီးအကျန်းဖက်စစ်တပ်နဲ့တရနန်နေတို့အကြားတိုက်ပွဲများဖြစ်ပွားနေကစစ်ကောင်စီတပ်မှမြို့ရင်းမှာဆုတ်ခွာပြီးနောက်မိုင်းငုံမြို့ကိုအညာတကင်းမဲ့စွာဖြင့်လေးရင်များတုံ၍ပုံကျဲခြင်းလက်နက်ကြီးများပစ်ခတ်၍တိုက်ခိုက်ခြင်းများလုပ်ဆောင်နေကြောင်းဒေသခံပြည်သူများကပြောဆိုကြပါသည်အကျန်းဖက်စစ်တပ်ကလေးရင်ဖြင့်ပုံကျဲခြင်းလက်နက်ကြီးများပစ်ခတ်ခြင်းကြောင့်မိုင်းငုံမြ
Sitaka, Picamumia, Dongshaw, Losani, Zhang, Tishiawari. Sitaka, Duru Lelo Yaro Mesoye, and Yata Gimeswane, Mugo, Piasi Nirabe, Pidure Lepi, Mulepia, Bozan, Mupinere, they son Tigai Murishi be made, Dita, Tibu, Kakebari, Along Trapi Niara Mobahu, Mangomu, Tita, and Pidu Uga, Piosovari. Saladis have been made in Zangaro, Gayin Binema, Sikansi Tapwe, and Yapia, they son get it, Dangja in Yesakani, Sitta Sakango, Tain Pibina. မျိုးရင်းစစ်စင်ရေးအရှိန်မြင့်ခြင်းမိဟုဒေါ်လာရေးတပ်ဖွဲ့ပြောကြားတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကရင်ပြည်နယ်ကော့ကရိတ်မြို့နယ်မှာစစ်ကောင်စီတပ်ဖွဲ့အများပြားတည်ဆုံခဲ့တဲ့တောင်ကြားအင်းရဲစခန်းနဲ့စစ်တပ်စခန်းကိုသိမ်းပိုက်ပြီးနောက်မျိုးရင်းစစ်စင်ရေးအရှိန်မြင့်ခြင်းမိဖြစ်ကြောင်းအမျိုးသားညီညွတ်ရေးအစိုးရကာကွယ်ဝင်ကြီးဌာနတောင်ပိုင်းတိုင်းစစ်ဒေသအထူးစစ်စင်ရ
ဒီဇင်ဘာလ28ရက်နေ့ကစတင်ပြီးတိုးစစ်ဆင်ရေးတပ်ဖွဲ့SOF ဖက်ဒရယ်ဝင်းဒရုန်းတပ်ဖွဲ့ဂလုံစစ်ကြောင်းနဲ့ပူးပေါင်းအဖွဲ့များကဒီဇင်ဘာ29ရက်မနက် 9月28日，第三度十里乌溪边，两辆车碾开都摔得乌，两辆牛肉那些些了呢。开眼睛瞄，定时也没个奖，当然也不怕会被骂，比度也保得乌，明明说阿爹被路给比，谁乌踢开，等下也是个奖，听下吧嘞。阿江北是第一，丽江的两辆车，人等别开木匠，这院内一面三龙桥，别是个个，比度阿面边两辆车，提满月踢开，等下也是个奖，听下吧嘞。 အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနပြည်သူ့ကာကွယ်ရေးတမရတောင်ပိုင်းစစ်ဒေသအထူးစစ်ဆင်ရေးတပ်ဖွဲ့ SOF P2999အထူးတပ်ဖွဲ့အနေဖြင့်တောင်ပိုင်းစစ်ဒေသအတွင်းဇင်းလက်စစ်ဆင်ရေးနှင့်မြို့ရင်းစစ်ဆင်ရေးအထူးတာဝန်များကိုအချိန်မြင့်စူးစမ်းဆောင်ရွက်လျက်ရှိကြောင်းအထူးစစ်ဆင်ရေးတပ်ဖွဲ့ SOF ရဲ့ပြန်ကြားရေးတာဝန်ခံကိုအောင်ဆန်ရှားကရှင်းလင်းပြောဆိုကြောင်းသိရှိရပါသည်။ ဆလတ်တင်ဆက်ပေးမယ့်တင်ဆက်ချက်ကတော့ညောင်လေးပင်ခရိုင်ရှိကျေးရွာမြောက်ကိုစစ်တပ်ကလေးချောင်းလက်နက်ကြီးဖြင့်ပစ်ခတ်မှုပြည်သူတအူးသေဆုံးပြီးကလေးငယ်သုံးဦးအပါအဝင်ပြည်သူလေးဦးထဏ်ရာရရှိဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ပဲခူးတိုင်းညောင်လေးပင်ခရိုင်ကလေးလွီထူခရိုင်ရှိကျေးရွာမြောက်ကိုအကြမ်းဖက်စစ်တပ်ကလေးချောင်းလက်နက်ကြီးများဖြင့်ပစ်ခတ်မှုကြောင့်ပြည်သူတအူးသေဆုံး
ဒီဇင်ဘာလ30ရက်နေ့မနက်09:29မိနစ်မှာ
เซนายต้องสั่งงานนี้ที่จำเป็นเสียใจอีเลต้ามาจะไฟตามยาพี่นัดแต่งเวียนอยู่จริงโอ้ผมนั่งลงเจ้าชายกันบีออลิแกนพี่ต้องเจ้าแกพี่แค่แค่กาแม้เซนายไม่ได้เลเซมาเซนายเลเซเลไม่ได้จริงเป็นเรื่องอยู่อันนี้เต้ก็อยากจะชาร์ลงโอ้ผมนั่งลงเจ้าชายตัวที่พี่มองเลยเซนายเลเซคนนั้นไม่ได้มาเซนายงานสั่งงานนี้จริงนัดแต่งเวียนอยู่จริงโอ้ผมต้องลงทั้งแม่เจ้าชายตัวจังที่อาวารี สวัสดีเจ้าใจไข่หมูเจ้าทุกคนได้ยามาแต่งงานเสร็จเรียนเอเจ้อุตส่าห์มีแต่คนในเอเจ้แม่พี่ส่งไปแต่เรียนเอเจ้แม่มีเฮนี่เนี่ยแต่ตอนในเอเจ้แม่ผู้บุตรที่ใกล้จะย้ายชีวิตไปแต่ต้องเสียเวลาไปอุ้มมาที่ส่งเกจ้าที่อาวารีดิฉันมาละต้องเสียที่นี่แม่เซนายนั่นแสดงว่าแม่เซนายต้องสั่งงานเอเจ้อาจารย์เพื่อเสด็จก็จะไฟจับพี่นั่นแสดงว่าแม่เอเจ้โอ้โหนั่งลงเจ้าชายกันไปออลิแกนพี่ต้องเจ้าแกไปแค่แค่ก็เป็นเรื่องของแม่เอเ
ပြည်သူလူထုကိုပြစ်မှတ်ထားပြီးလက်နက်ကြီးပစ်ခတ်မှုများကိုပြင်မထားရ၊တရင်အသစ်များကိုတင်ဆက်ပေးပါရောင်း။ထို့ပြင်မော်လယ်၁၂နာရီ၄၀ခုနှစ်မိနစ်မှာညနေ၅နာရီ၃၃မိနစ်အထိအကြမ်းဖက်စစ်တပ်ရဲ့ဂျက်ဖိုက်တာများရဟယင်များကပုံ၂၃လုံးကျဲချခဲ့သောကြောင့်လက်တံငွေမျိုးအတွင်းရှိစိမ့်ပန်းဖုန်ကြီးကျောင်းနှင့်တက်စီဆိုင်တဆိုင်ထိခိုက်ပျက်စီးခဲ့ကြောင်းသိရှိရပါသည်။ အကျန်းဖက်စစ်တပ်ကပြည်သူလူထုများကိုပြစ်မှတ်ထားပြီးလက်နက်ကြီးပစ်ခတ်မှုများနှင့်လေကြောင်းတိုက်ခိုက်မှုများကိုအဆက်မပြတ်လုပ်ဆောင်နေခြင်းကြောင့်လက်တံငွေမျိုးပဲနယ်ကုန်းမျိုးနှင့်၎င်းမျိုးများ၏အနီးတဝိုက်ရှိကျေးရွာများမှာပြည်သူလူထုထိခိုက်ဒေဆုံးမှုများနေအိမ်ပြည်သူလူထုအဆောက်အဦနှင့်သာသနာပိုင်အဆောက်အဦထိခိုက်ပျက်စီးမှုများမှာတနေ့တခြားများပြားလာပြီးစိရင်အတိအကျကောက်ယူရန်အတွက်လုံခြုံရေးအရာ
ဒီနေ့ပြည်ခန်းနာပြုလုပ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရွှေဘိုခရိုင်အမတ်ဆက်လေးတရင်ရှိပီရီရဲ့နှစ်နှစ်ပြည့်အခမ်းအနားကိုမြေပြင်အခြေအနေအမျိုးမျိုးကြောင့်ယနေ့ဒီဇင်ဘာလ30ရက်နေ့မှာအခက်အခဲကြောင့်ရွှေဘိုခရိုင်မှာမြေပြင်တနေရာမှာကျင်းပခဲ့ကြောင်းသိရပါရယ်။အခမ်းအနားမှာပြည်သူကာကွယ်တပ်မတော်အလံကိုအလေးပြုခြင်းဖြင့်စတင်ခဲ့ကြပြီး တရင်မှာအသက်ပေးနှုခဲ့ကြတဲ့ရဲဘော်များနဲ့အတူဆရာနာရှင်တော်လိုင်ရဲ့အတွင်အသက်ပေးနှုခဲ့ကြတဲ့အာဇာနည်သူရဲကောင်းများကိုတမနစ်ငြိမ်သက်အလေးပြုခြင်း၊စကိုင်းဖက်ဒရယ်ယူနစ်လွှတ်တော်ဥက္ကဋ္ဌရေဦးမြို့နယ်ပြည်သူ့အုပ်ချုပ်ရေးတာဝန်ခံရွှေဘိုခရိုင်အမတ်ဆက်လေးတရင်မှတရင်မို့ဒုတရင်မို့တို့မှအမတ်တရကုံပြူအားပေးစကားများပြောကြားခဲ့ကြောင်းရဲဘော်ရဲဘက်များအချင်းချင်းစီလုံးညီညွတ်မှု